မင်္ဂလာပါခင်ဗျာဒီကနေ့မတ်လ22ရက်နေ့ည9နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်နောင်နောင်ပါအခုညနားဆင်ရမယ့်သတင်းတွေတွင်မှာရေစကြုံမြို့နယ်ကြောက်ထက်ကျေးရွာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဝင်ရောက်စီးနှင်ခဲ့ပါတယ်မဦးပင်မြို့မှာလေပြင်းတိုက်တဲ့ရုပ်သင်ဖိုင်ကို Facebook ပေါ်မှာတင်တဲ့သူကိုစစ်တပ်ကဖမ်းဆီးသွားပါတယ်လက်ရှိဖြစ်ပေါ်နေတဲ့မုံတိုင်းဘေးအန္တရာယ်ဆောင်ရွက်ရှောင်ရွက်အကြောင်းတွေကိုပြောပြပေးပါမယ်။ဒါအပြင်ရုရှားရဲ့ရိုင်းစိုက်မှုကိုအနောက်နိုင်ငံတွေနဲ့အတူရှုတ်ချဖို့တရုတ်ကိုယူကရိန်းကတောင်းဆိုလိုက်တဲ့နောက်ဆုံးရနိုင်ငံတကာသတင်းတပုတ်ကိုလည်းနောက်ပိုင်းမှာနားဆင်ကြရဖို့ရှိပါတယ်ခင်ဗျာ။ရေစကြိုမြို့နယ်ကြောက်ထက်ကျေးရွာကိုစစ်တပ်ကဝင်ရောက်စီးနှင်ခဲ့တဲ့သတင်းကိုဥဆုံးနားဆင်ရမှာပါ။မကွေးတိုင်းဒေသကြီးရေစကြိုမြို့နယ်ထန်းငယ်တော်အုပ်စုကြောက်ထက်ရွာကိုအာဏာသိမ်းစစ်ကောင်စီတပ်ကမတ်လ20ရက်မနေ့ကမနက်အစောပိုင်းမှာအင်အားအများအပြားနဲ့ဝင်ရောက်စီးနှင်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်အင်အား100လောက်ပါတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေက PDF တွေရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့မနက် 9 နာရီကျော်မှာရွာအတွင်းကိုဝင်ရောက်ကဒေသခံ2ဦးကိုလည်းဖမ်းဆီးရိုက်နှက်ပြီးမေးမြန်းစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်သူတို့ကသက်တော့ရွာမှာတက်ဆွေးထားတာတပတ်လောက်တော့ရှိပြီအဲ့ဒီရွာကိုလည်းဝင်းမွှဲသေးတယ်အဲ့ဒီကလည်းဒီဘက်ကိုစစ်ကြောင်းထိုးလာတာကျွန်တော်တို့ကရှောင်နေတော့တပတ်လောက်ရှိပြီသက်တော့ကိုရောက်တဲ့ကတော်တဲ့မှာပဲသွားချောင်နေကြတာရွာမှာကမပြေးနိုင်တဲ့လူတွေပဲကြံခဲ့တာလို့ဒေသခံတဦးကပြောပါတယ်အာနာသိန်းစစ်ကောင်စီတက်ဖွဲ့ဝင်တွေဟာအင်အား200ကျော်နဲ့ပခိုးကူ GTC မှာတက်ဆွေးထားပြီးရေစကြိုကိုစစ်ကြောင်း3ကြောင်းခွဲကစစ်ကြောင်းထိုးလာတာပါစစ်ကောင်စီတက်ဖွဲ့ဝင်တွေဟာသက်တော့ကျေးရွာကစာတင်ကျောင်းနဲ့ဘေးရှင်ကပ်ရပ်မှာတည်ရှိတဲ့အိမ်နှလုံးကိုလည်းမိရှို့ဖျက်ဆီးပြီးတော့သက်တော့ကျေးရွာမှာတက်ဆွေးနေကြတာဖြစ်ပါတယ်။ရွာထိတ်ကစီဆိုင်ကိုလည်း PDF တွေထောက်ပံ့တယ်ဆိုပြီးနိုင်ငံပိုင်သိမ့်တယ်ဆိုတဲ့စာတွေရေးသွားတယ်။ဆိုင်ကယ်တွေကိုလည်းဖျက်ဆီးပြီးစီဆိုင်အရှိမပုံပြီးဓာတ်ဆီတွေလောင်းပြီးမိရှို့ဖို့လုပ်တဲ့ပြီးတော့မှသူတို့အရေးကြီးလို့နဲ့တူတယ်ပြန်ထွက်သွားတယ်လို့ဒေသခံတဦးကပြောပါတယ်။အခုမီးရှို့ခံရတဲ့ကြောက်ထက်ကျေးရွာမှာအင်ရှင်250နီးပါးရှိပြီးအာနာသိန်းစစ်ကောင်စီတပ်ရဲ့ဖျက်ဆီးမှုကြောင့်ကာလတန်ဖိုးသိန်း200နီးပါးဆုံးရှုံးကလူဦးရေ900လောက်ဘေးလွတ်ရာကိုထွက်ပြေးတိမ်းချောင်နေကြရတယ်လို့သိရပါတယ်အခုဆက်လက်ပြီးတော့မဦးပင်မြို့မှာလေပြင်းတိုက်တဲ့ရုပ်သံဖိုင်ကို Facebook ပေါ်မှာတင်လို့စစ်တပ်ကဖမ်းဆီးသွားတဲ့တဲ့တင်ကိုဆက်လက်နားဆင်ရမှာပါအီယာဝတီတိုင်းမဦးပင်မြို့နယ်မှာမတ်လ20ရက်မနေ့ကညပိုင်းကမုံတိုင်းအချိန်ကြောင်းလေပြင်းတွေတိုက်ခတ်တဲ့ရုပ်သံဖိုင်ကိုလူမှုကွန်ရက်ပေါ်မှာတင်ခဲ့တဲ့အမျိုးသားကိုအာနာသိန်းစစ်ကောင်စီတပ်နဲ့ရဲတွေကဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်အဲ့ဒီဖမ်းဆီးခံရတဲ့မဦးပင်မြို့အမှတ်5ရပ်ကွက်မှာနေထိုင်တဲ့အသက်30ကျော်အရွယ်ကိုဆိုင်နေမျိုးတန့်ဆိုသူဖြစ်ပြီးတော့ရုပ်သံဖိုင်တင်ခဲ့တဲ့ညပိုင်းမှာစစ်ကောင်စီတပ်တွေကဝင်ရောက်ဖမ်းဆီးလိုက်တာဖြစ်တယ်လို့ဒေသခံတဦးကပြောပါတယ်အဖမ်းခံရတဲ့သူကနိုင်ငံရဲ့ဘာမှလုပ်တဲ့သူမဟုတ်ဘူးအေးဆေးအယောင်အဝေတမပါမနေ့ကသူတင်တဲ့ဗီဒီယိုဖိုင်ကလည်းကြည့်တဲ့သူနဲ့ share တဲ့သူတော်တော်များသွားတော့ရဲတွေကသူ့အကောင့်ကိုဝင်းမွေတာဖြစ်နိုင်တယ်လို့ပြောပါတယ်လက်ရှိမှာတော့ကိုဆိုင်နဲ့မျိုးတန့်ကိုမဦးပင်မျိုးမှရဲစခန်းမှာဖမ်းဆီးထားပြီးတော့စစ်ဆေးမှုတွေပြုလုပ်နေတယ်လို့သိရပါတယ်ခင်ဗျာအခုဆက်လက်ပြီးတော့လက်ရှိမုံတိုင်းဘေးအန္တရာယ်နဲ့ပတ်သက်ပြီးတော့ဆောင်ရံရှောင်ရံတွေကိုပြောပြပေးပါမယ်။ဘင်္ဂလားပင်လယ်အော်မှာဖြစ်ပွားနေတဲ့မုံတိုင်းအာဆနီဟာပုံမအားကောက်လာနေပြီးတော့ဒီကနေ့မတ်လ21ရက်နေ့ညတကောင်မှာမြန်မာနိုင်ငံအတွင်းမှာရှိတဲ့အေယာဝတီမြဝကျွန်းပေါ်ဒေသတွေကိုဝင်ရောက်နိုင်တယ်လို့မိုးလေဝါသပညာရှင်တွေကသုံးသပ်နေကြပါတယ်။မုံတိုင်းအာဆနီဟာမူလလမ်းကြောင်းအတိုင်းဆိုရင်ဟိုင်ဂျီကျွန်းမြို့ကနေဖြတ်သန်းနိုင်ပြီးတော့လမ်းကြောင်းတွေ့ဖိမယ်ဆိုရင်လက်ပွက်တာမြို့နဲ့ပြင်းစလူမျိုးတွေဖက်ကရွှေလျားနိုင်ပြီးအေယာဝတီမြဝကျွန်းပေါ်ဒေသဟာမုံတိုင်းဖြတ်သန်းမဲ့လမ်းကြောင်းပေါ်မှာရောက်နေတာလို့ဆိုပါတယ်မုံတိုင်းရဲ့လေပြင်းတက်ရောက်မှုဟာနာဂစ်မုံတိုင်းကိတ္တုမပြင်းထန်ပေမဲ့တနအီကိုမိုင်50ကနေ55မိုင်နှုန်းအထိတိုက်ခတ်နိုင်ပြီးမုံတိုင်းရဲ့ဒီရေကလည်းတစ်ထက်အိမ်တစ်လုံးရေနစ်မြုပ်နိုင်တဲ့အထိ10ပေကနေ12ပေလောက်အထိတက်လာနိုင်တဲ့အတွက်ကမ်းရိုးတန်းအနီးမှာနေထိုင်သူတွေအနေနဲ့အထူးသတိထားဖို့လိုအပ်နေပါတယ်မြစီမာရဲ့လက်လန်းမိတလောက်စူးစီးထားတဲ့မုံတိုင်းဘေးအန္တရာယ်ဆောင်ရံရှောင်ရံအချက်တွေကတော့မုံတိုင်းတတိပေးချက်ရရင်ရေအစားအစာအရေးပေါ်တုံးတဲ့ပစ္စည်းတွေနဲ့အရေးကြီးတဲ့စာရွက်စာတွဲတွေကိုရေလုံအိတ်ထဲကိုထည့်ပြီးမိမိနဲ့အတူထားပါမိုးလေဝါသသတင်းတွေကိုချစ်ချူနားထောင်ပြီးတော့အကြံပြုချက်တွေကိုလိုက်နာပါဘေးလွတ်ရာနေရာကိုပြောင်းရွှေ့ဖို့လိုအပ်ရင်ပြောင်းရွှေ့ခိုလုံပါမိမိတို့ခတ်တာခိုလုံရာနေရာနဲ့အနီးဆုံးရှိမဲ့
ပေ20အထက်ကုန်းမြင့်တစ်ခုကိုရှာဖွေထားပါ။အဲ့ဒီကုန်းကိုသွားဖို့အတိုးဆုံးလမ်းကြောင်းကိုရှာဖွေပါ။ဘေးအန္တရာယ်ဖြစ်ပွားရင်တော့အဲ့ဒီကုန်းမြင့်ပေါ်ကိုပြေးရမှာဖြစ်ပါတယ်။လွတ်နေတဲ့အဆောက်အဦတွေထဲကိုရိုးရောက်ပြီးပြေးမိရင်လူအစုလိုက်အပြုံလိုက်အသက်ဆုံးရှုံးတဲ့ဖြစ်စဉ်တွေဖြစ်ပွားခဲ့တဲ့တာဒကတွေရှိတဲ့အတွက်လူအများပြေးတဲ့နေရာအနှိမ်ပိုင်းတွေကိုလိုက်မပြေးရပါဘူး။မိသားစုတွေကွေးပြခဲ့ရင်ပြန်ဆောင်ဖို့စုံမက်တစ်ခုကိုကြိုတင်သတ်မှတ်ပါ။မုံတိုင်းဘဟုဖြတ်သန်းနေစဉ်အတွင်မှာခက်တာလင်းငိနေပေမဲ့မကြမင်းအချိန်မှာဆန့်ကျင်ဘက်အရက်ကပုံမပြင်းထန်တဲ့လေတွေတိုက်ခတ်နိုင်ကြောင်းသတိပြုပါရေကူးတာရေထဲမှာလမ်းလျှောက်တာတွေကိုချောင်းကြည့်ပါတိရိစ္ဆာန်တွေကိုရှင်းအောင်ထားတာကနေချောင်းကြည့်ပါလေမုံတိုင်းအားရော့သွားတဲ့အချိန်မှာအိမ်အပြင်ထွက်ပြီးတော့မြစ်ကန်နာကန်းချေကန်းနှစ်ဖူးတွေကိုသွားရောက်တာကိုချောင်းကြည့်ပါမုံတိုင်းအန်ဒီရဲ့ကင်းရှင်းကြောင်းသတင်းထုတ်ပြန်တဲ့အထိလေကင်းတဲ့နေရာတွေမှာနေထိုင်ကြပါဒါတွေကတော့လက်ရှိမုံတိုင်းအန်ဒီရင်နဲ့ပတ်သက်လို့ဆောင်းရဲရှောင်းရဲအချက်တွေကိုမြစီမကလက်လန်းမိတလောက်ရရှိထားတဲ့အချက်လက်တွေကိုပြောပြပေးခဲ့တာဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတပုတ်ကိုလည်းတင်ဆက်ပေးရှင်ပါတယ်ရုရှားရဲ့ရိုင်းစိုက်မှုတွေကိုအနောက်နိုင်ငံတွေနဲ့အတူရှုတ်ချဖို့တရုတ်ကယူကရိန်းကတောင်းဆိုလိုက်ပါတယ်သတင်းအပြည့်စုံကိုနားဆင်ကြည့်ပါခင်ဗျာရုရှားရဲ့ရိုင်းစိုက်မှုကိုရှုတ်ချတဲ့အနေနဲ့အနောက်နိုင်ငံများနဲ့ပူးပေါင်းဖို့ယူကရိန်းကမတ်လ19ရက်စနေနေ့ကတရုတ်ကိုတောင်းဆိုလိုက်ပါတယ်။ကျူးကျော်မှုအတွင်းနောက်ဆုံးပေါ်လက်နက်များကိုပထမဆုံးအသုံးပြုမှုအဖြစ်ယူကရိန်းလက်နက်တိုက်တစ်ခုကို hypersonic ဒုံးကျည်တွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းမော်စကိုကကြေညာခဲ့ပါတယ်။နိုင်ငံအနောက်ပိုင်းရူမေးနီးယားနယ်စပ်နဲ့မဝေးလာတဲ့အဆိုပါတိုက်ခိုက်မှုဟာဝင်းရံပိတ်ဆို့ထားတဲ့မာရီဘိုမြို့ကိုဝင်ရောက်ဖို့ယူကရိန်းကာကွယ်ရေးတပ်တွေကိုထိုးဖောက်နိုင်ခဲ့ကြောင်းပြောကြားအပြီးမကြာခင်မှာဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်။ကျူးကျော်မှုစတုတ်တာဘတ်အတွင်းရောက်ရှိလာချိန်မှာယူကရိန်းနိုင်ငံသား 3.3 တန်းကိုနိုင်ငံတွင်းမှထွက်ပြေးစေခဲ့တဲ့တိုက်ပွဲများကိုရပ်တန့်ဖို့အတိပယ်ရှိတဲ့ဆွေးနွေးပွဲများပြုလုပ်ဖို့ KF ကောင်းဆောင်ဗိုလိုဒီမာဇယ်လန်စကီးကတောင်းဆိုလိုက်ပါတယ်။ကျူးကျော်သူတွေကိုရှုံချဖို့တရုတ်နိုင်ငံအတွက်ပန်ကြားချက်မှာဇယ်လန်စကီးရဲ့ထိတ်တန့်အကြံပေးမီခိုင်လိုပေါ်တိုရဲ့မှပြောကြားခဲ့ခြင်းဖြစ်ပါတယ်။တရုတ်နိုင်ငံဟာယဉ်ကျေးတဲ့နိုင်ငံတွေရဲ့ညွန်ပေါင်းအဖွဲ့ကိုထောက်ခံဖို့ရုရှားရဲ့ရိုင်းစိုက်မှုတွေကိုရှုံချခဲ့မယ်ဆိုရင်ကမ္ဘာလုံးဆိုင်ရာလုံခြုံရေးမှာအရေးပါတဲ့အခန်းကဏ္ဍမှာပါဝင်နိုင်ပါတယ်လို့၎င်းက Twitter မှာရေးသားခဲ့ပါတယ်။ဆိုရှယ်မီဒီယာတွေမှာရှင်းရှင်းလင်းလင်းတွေ့မြင်နေရတဲ့ရက်ဆက်ကြမ်းကြုတ်တဲ့ကျူးကျော်မှုကိုအနောက်နိုင်ငံတွေကစီးလုံးညီညာစွာဆန့်ကျင်ကြောင်းပြသနေပေမဲ့တရုတ်နိုင်ငံကတော့ယခုအချိန်ထိအောင်ရုရှားကိုရှုံချဖို့မြင်ဆိုထားပါတယ်။ညစီမာ TV ရဲ့ဒီကနေ့မက်ရှလာ22ရက်နေ့ည6နာရီအထိနောက်ဆုံးရသတင်းတွေကိုနားဆင်ခဲ့ကြရတာပါ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ကက်ဘေးကနေကင်းဝေးပြီးတော့ကိုစိတ်နှပါကျန်းမာရှမ်းသာကြပါစေလို့မြစ်စမဝိုင်းတော်သားတွေကဆူတောင်းမြစ်တာပို့တာလာရပါတယ်ကျွန်တော်တို့မနှက်ပြန်မနှက်မှာမင်္ဂလာသတင်းတွေနဲ့အတူတူပြန်ဆောင်ကြရအောင်ပါခင်ဗျာ